Sau Chào Bà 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 Sau အဲ့တော့လောကမှာကျမ်းမာရေးလူမှုရေးစီးပွားရေးပေါ့အရာရာဆဆအားလုံးကိုကိုကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်ကသူများကိုလည်းပဲစောင့်ရှောက်ပြီးသားကိုကိုကိုစောင့်ရှောက်တဲ့ဆိုတာကဥပမာဆိုပါစို့ကျမ်းမာရေးမကောင်းတဲ့ပုဂ္ဂိုလ်ကိုမိသားစုထဲမှာကိုအတိုင်းဝိုင်းမှာတယောက်တယောက်ကျမ်းမာရေးမကောင်းမှုဆိုရင်စီကံသွားရစေယုံတက်ရပါဝိညာဉ်ကမိဘတွေညီကောင်မောင်နှမတွေ စေကံလိုက်ပေါ်ရစေုံလိုက်ပေါ်ရစေုံဆောင်ရနောက်တစ်ခါတရားနဲ့တရားသွားပြီးတော့ကုညီကြဆိုတော့အလုံးမလျှောက်ဘူးလားလျှောက်ပါဗျာအဲ့တော့ကိုကသာကိုကိုကိုကျမ်းမာရေးကောင်းအောင်ကြိုးစားပြီးတော့စောင့်ရှောက်မယ်နေထိုင်မယ်ဆိုရင်ကိုမဝင်ခြင်းကဆွေမျိုးတွေညီကိုမောင်နှမပေါင်းသင်းတွေကိုအလုံးမလျှောက်အောင်စောင့်ရှောက်ပြီးသားဖြစ်တယ်အဲ့လိုမှမဟုတ်ရင်တစ်ခါဖြစ်ပြန်ပြီဒါကြောင့်စေုံတက်ရတယ်နေထ
ရှုပ်တယ်သူတို့အလုပ်တွေလည်းပဲပြတ်တာပဲဒါကြောင့်မလို့ကိုကိုကိုကျမ်းမာရေးကောင်းအောင်စောင့်ရှောက်တာဒီကိုပဝဉ္ဇဉ်ကပုဂ္ဂိုလ်တွေအလုံးမရှုပ်အောင်လို့ငွေမကုန်အောင်လို့စောင့်ရှောက်ပြီးသားမဖြစ်ဘူးလားဖြစ်သွားတယ်ဒါကြောင့်မလို့မြတ်စွာဘုရားကအတ္တနာရခံတော့ပရဏရခတိကိုကိုကိုစောင့်ရှောက်ပါအလုံးပြောကြအောင်ကိုကိုကိုစောင့်ရှောက်ရင်သူတစ်ပါးကိုလည်းပဲစောင့်ရှောက်ပြီးသားဖြစ်တယ် နောက်ကလူမှုရေးအရာမှာလည်းဒီလိုပဲဦးဇင်းတို့တို့ကောင်းတို့လောကဆူယိုးစကားရှိတယ်သာသမိမကောင်းတပိမကောင်းဆရာကောင်းတယ်အဲ့တော့ကိုယ့်ရဲ့ကာယကံဝစီကံမနောကံဒါတွေကိုမစောင့်ရှောက်ဘဲနဲ့ကိုကနေပြီးတော့ပြောခြင်းတို့ပြောမယ်လုပ်ခြင်းတို့လုပ်မယ်နေခြင်းတို့နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုပတ်ဝန်းကျင်ကပြောကြတယ်ဟာဒီကလေးသူ့မိဘတွေကမဆုံးမဘူးလားမသိဘူးမပြောဘူးလား သူ့ဆုံးမမယ်ဆရာသမားမရှိဘူးလားမသိဘူးပဝင်းကြီးကမပြောဘူးလားပြောတယ်အဲ့ဒါဘာဖြစ်တာလဲဆိုတော့သူ့ကိုယ်သူမစောင့်ရှောက်တဲ့အတွက်ကြောင့်ပဝင်းကြီးကိုလည်းပဲမိဘလည်းပဲနာမည်ပြက်ရတယ်ဆရာသမားတွေလည်းပဲနာမည်ပြက်ရတယ်အဲ့ဒါဆိုရင်ကိုယ်ကာယကံကိုယ်လုံအောင်ထိမ့်မယ်စောင့်ရှောက်မယ်ကိုယ်ဝစီကံကိုယ်မနောကံကိုစောင့်ရှောက်ထားမယ်ဆိုရင်အပြစ်တွေမလုပ်ဘဲစောင့်ရှောက်မယ်ဆို
ုံပြတ်စေခြင်းတာလားခုံတက်စေခြင်းတာလားအဲ့ဆိုဘာလို့ရမလဲကိုယ်ကိုယ်ကိုစောင့်ရှောက်မှာဘာတွေစောင့်ရှောက်မလဲဆိုတော့ကိုယ့်ရဲ့ကာယကံကိုစောင့်ရှောက်ကိုယ့်ရဲ့ဝစီကံကိုစောင့်ရှောက်ကိုယ့်ရဲ့မနောကံကိုစောင့်ရှောက်ရမှာအဲ့ဆုံးလုံးကလည်းပဲပြောခဲ့ပြီးအောင်လာအကြောင်းပြောသလိုပဲဦးဇင်းတို့ပြီးခဲ့တဲ့နှစ်ကအเจ้าမှာအင်္ဂလန်ကပြန်လာတာတဲ့အဲ့ဒါအเจ้าမှာလာပြီးတော့ဒုံလဘဝတ်တယ်အဲ့ဒါသူတို့အဲ့ဒါပြောတယ်ဘဝဉ္ဇမသွားပြီးတော့ဘေးနိုင်ငံတွေမှာသွားပြီးတော့အလုပ်လုပ်နေတဲ့ခါကျတော့မြန်မာလူမျိုးရဲ့ဂုဏ်သိက္ခာကိုစောင့်ရှောက်ပါလို့ဒါပြောတယ်မြန်မာလူမျိုးကအလုပ်ခိုးနေတယ်ကတ်နေတယ်စကားပြောတဲ့ခါမှလည်းပဲရှိုင်းရှိုင်းဆိုင်ဆိုင်ဆဲတယ်ဆိုတယ်ဆိုရင်တခြားနိုင်ငံကဟာမြန်မာနိုင်ငံသားကအလုပ်တည်ပြင်းတာပဲအဲ့ဒါဆိုသူတယောက်တည်းနဲ့အလုပ်ပြင်းတာနဲ့တနိုင်ငံလုံးမထိခိုက်ဘူးလားထိခိုက်တယ်ဟာမြန်မာပြည်သားကရှိုင်းတာပဲဆိုရင်သူကသူအနေတိုင်းမဆင်ခြင်းလို့မဆောင်ရှောက်လို့အဲ့လိုမဖြစ်တာလေးကနေတော့ပတ်ဝန်းကျင်အကုန်လုံးတိတ်ခါမကြဘူးလားကြတယ်အဲ့တော့အလုပ်မပြေအောင်မင်းတို့ကြိုးစားကိုယ်နိုင်ငံတိတ်ခါမကြစေနဲ့ဟောနောက်တစ်ခါပြောဆိုအနေတိုင်းဆင်ခြင်းရှင်ကြီးကြီးပြောကိုယ်နိုင်ငံကဗုဒ္ဓဘာသာကိုယ်ကြောင့်ကိုယ်နိုင်ငံမျက်နှာမငယ်ရစေနဲ့အကုန်တိတ်ခါမကြစေနဲ့ဦးသူတို့ဒါလေးပြောတယ်သူတို့ဒါလေးကိုယ်ကိုယ်ကိုကြိုးစားပြီးတော့ဆောင်ရှောက်မယ်ဆိုရင်ကိုယ်ပဝင်းကျင်ကကိုယ်နိုင်ငံတနိုင်ငံလုံးအထိပါစောင့်ရှောက်မိတာမဖြစ်ဘူးလားဖြစ်တယ်ဒါကြောင့်မလို့ဘသူကိုဘသူစောင့်ရှောက်ရမလဲကိုယ်ကိုကိုယ်စောင့်ရှောက်ပါအလုံးပြောအောင်ကိုယ်ကိုကိုယ်စောင့်ရှောက်ပါဘသူကိုဘသူစောင့်ရှောက်ရမှာလဲအဲ့ဒါလေကိုယ်ကိုကိုယ်စောင့်ရှောက်ဖို့အတွက်ဦးသိန်းတို့ရှေးတုန်းကဆရာတော်ကြီးများပညာရှင်ကြီးများသုံးမခဲ့တဲ့စ
စကား၃ခုနဲ့ညဦးစင်းတို့အဲ့ဒါလေးလက်ဆောင်ပေးပြီးတော့ဓမ္မဒါနပြုပါမယ်စကားကြီး၃ခုပါတယ်လေစကားကြီး၃ခုစကားကြီး၃ခုဆိုတာမေးပါများပြီးတော့အဲ့ဒါကဘယ်သူပြောတာလဲမောင်ပေါကျိုင်းအဲ့တော့အဲ့ဒါကအရင်တော့ကစကား၃ခုခုစကားကြီး၃ခုထပ်မရအောင်လို့အပူထဲမှာအေးအောင်နေပါအားလုံးပြောအပူထဲမှာအေးအောင်နေပါအဲ့တော့ဒီတရားလေးမှတ်တမ်းမတင်ခင်ပေါ့ရက်ကဓမ္မယုံတစ်ခုမှဟောတယ်ရက်ကထဲကဓမ္မယုံမှဟောတယ်အဲ့ဒါဟောပြီးတော့နောက်နေ့ကျတော့စွန်းစားပင်းလို့သွားတဲ့အခါမှာအဲ့ဓမ္မယုံမှာတရားနာတဲ့တက္ကမကြီးကစွန်းစားအိမ်မှာကျုံတော့ဥစဉ်ဟောတဲ့တရားကောင်းတယ်နေပူထဲမှာအေးအောင်နေပါလို့ပြောတယ်ဘယ်လိုနေရမှာလဲဥစဉ်ဟောတာကအပူထဲမှာအေးအောင်နေအဲ့ဒါသူ့ဘာသူတွေးယူပြီးတော့နေပူထဲမှာအေးအောင်နေပါဥစဉ်ဟောတဲ့တရားကောင်းတယ်အဲ့ဒါဘာကောင်းတာလဲဆိုမေးလို့မရတော့ဘူးအဲ့တော့အပူထဲမှာအေးအောင်နေပါဆိုတော့ဦးဇင်းတို့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကဦးဇင်းတို့သူတော်ကောင်းတို့နေတဲ့ဒီ31ဘုံအဲ့ဒါကြီးကိုမီးလောင်ပြင်းကြီးလို့ပြောတယ်31ဘုံမီးလောင်ပြင်း31ဘုံဘာဖြစ်လဲမီးလောင်ပြင်းဆိုတော့ပူလာအေးလာပူတယ်အဲ့ဒီအပူထဲမှာဘယ်လိုနေရမှာအေးအောင်နေပါအပူထဲမှာအေးအောင်နေပါအဲ့တော့မလို့မီးလောင်ပြင်းကြီးလို့ပြောလဲဆိုရင်ဦးဇင်းတို့သူတော်ကောင်းတို့နေထိုင်တဲ့ဒီကမ္ဘာလောကကြီးမှာနောက်တစ်ခါဦးဇင်းတို့ရထားတဲ့ဒီခန္ဓာကြီးကမီးပဏ္ဏမျိုးလောင်လဲဆိုရင်17မျိုးလောင်တယ်ပဏ္ဏမျိုးလဲ17မျိုးပါခန္ဓာရရှိထားတဲ့ပုံကိုယ်တိုင်းမွေးဖွားလာရတဲ့ဇာတိဆိုတဲ့မီးဇာတိဆိုတဲ့မွေးဖွားတဲ့နောက်ကနေပြီးတော့ခန္ဓာရထားတဲ့ပုံကိုယ်တိုင်းပုံကိုယ်တိုင်းနေတိုင်းနေတိုင်းနေစဉ်နဲ့မြလူတိုင်းလူတိုင်းမအိုရဘူးလားအဲ့ဒါစရာမီပါမီလဲစရာမီပါဘုရားခန္ဓာရထားတဲ့တတဝါဒကြီးဘယ်မှာဆုံးသက်ရမှာလဲဆိုရင်မရဏမီဆိုရဲတည်ခြင်းတရားမှာဆုံးသက်ရတယ်ဘယ်မှာဆုံးသက်ရလဲအဲ့တော့မီ၃မျိုးရှိသွားပြီဇာတိမီစရာမီမရဏမီဘယ်နှမျိုးရှိသွားပြီလဲအဲ့ဒါကငโกမီ၃ပါပါမီတွေလဲငโกမီ၃ပါမွေးကလေးကကိုပါလာခဲ့တာပါမီတွေလဲမွေးကလေးကပါလာတဲ့မိဒီငကူမိ၃ပါဒီမိကတော့ငိမ့်လို့ရလားမရဘူးငိမ့်လို့ကြိုးစားငိမ့်ဖို့ကြိုးစားလေပို့ပို့ပြီးတော့မလောင်ဘူးလားလောင်တယ်ဇာတိမိရဲ့စရာမိရဲ့မရဏမိရဲ့အဲ့ဒါအပူငကူမိ၃ပါနောက်ပြီးတော့ခါမှာအနေမတက်အထိုင်မတက်ရင်ကိုယ်အနေထိုင်မတက်ရင်မတက်တဲ့လောက်လောင်တဲ့မိက၃ပါအဲ့ဒါကလောဘမိရဲ့ဒေါသမိရဲ့မောဟမိရဲ့ဘယ်နှမျိုးလဲအဲ့ဒါကအပူမီ၃ပါးလို့ခေါ်တယ်ဗာမီ၃ပါးလဲလောဘရဲ့ဒေါသရဲ့မောဟရဲ့အဲ့တော့လောဘဖြစ်ပြီးတယောက်ယောက်ကိုချစ်ခင်တယ်ကျင်နာတယ်တွေ့တာတယ်ဆိုရင်အရာဝတ္ထုတစ်ခုခုကိုလိုချင်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဘာဖြစ်တာလဲမီးလောင်ခံရတာဗာမီလဲလောဘမီးလူတယောက်ကိုမကျင်နာဘူးကိုယ်စိတ်ထဲမှာမကျင်နာဘူးသူ့ကိုစိတ်ထဲမှာကိုမကျင်နာဘူးဖြစ်နေတယ်စိတ်ဆိုးနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဗာမီလောင်ခံရတာလေဒေါသမီတန်တရားတွေနဲ့အမှန်တိုင်းမမြင်နိုင်ဘူးဆိုရင်လည်းပဲမောဟမီမလောင်မြန်ဘူးလားလောင်တာပဲအဲ့တော့မီးဘယ်နှမျိုးရှိသွားပြီလဲ6မျိုးရှိသွားပြီငကိုမီက3မျိုးဇာတိစရာမရဏအပူမီက3မျိုးလောဘမီဒေါသမီမောဟမီအဲ့ဒီလောဘခန္ဓာရထားတဲ့ဇာတိစရာမရဏဆိုတော့ခန္ဓာရထားတဲ့ဒီခန္ဓာကြီးနဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်တွေအနေတိုင်းမတတ်လို့လောဘဒေါသမောဟတွေနဲ့တည်သွားကြမယ်ဆိုရင်အဲ့ဒီလောဘဒေါသမောဟတွေနဲ့တည်တဲ့နောက်မှာအကျိုးဆက်မီဆိုတာရှိတယ်။တောကမီစိုးရင်ရတဲ့မီတောကမီလို့ခေါ်တယ်။နောက်တစ်ခါတည်တဲ့နောက်ပိုင်းမှာငိုကြွေးမှုဆိုတဲ့ပရိဒေဝမီမရှိဘူးလား။ရှိပါတယ်။ဒါဆိုရင်အဲ့ဒီမိတွေကတတ္တဝါတိုင်းကိုလောင်တာလားဆိုတော့ဖျားယန္တာပုဂ္ဂိုလ်တွေကိုတော့မလောင်နိုင်ဘူးဖျားယန္တာတွေလည်းပဲပရိနိဗ္ဗာန်ပြုတာပဲယန္တာပုဂ္ဂိုလ်တွေပဲလေဒါပေမဲ့အဲ့ဒီယန္တာပုဂ္ဂိုလ်တွေငိုလားဆိုတော့မငိုဘူး
နေတိုင်းမတက်တဲ့လောဘဒေါသတွေနဲ့တည်သွားတဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေပဲငိုကြတာအကြောင်းမလို့နံပါတ်1သောကမိနံပါတ်2ကပရိဒေဝာမိနောက်တစ်ခါဒုက္ခဆိုတဲ့စိတ်ဆင်းရဲကိုယ်ဆင်းရဲတဲ့မိတွေအာတယောက်ယောက်ဆုံးသွားပြီကိုယ်ဆွေမျိုးတွေပြတ်သွားပြီဆိုတာနဲ့အဲ့ဒါမစားနိုင်မတော့နိုင်နဲ့အဲ့လိုလည်းပဲမပြောဘူးစားလို့လည်းပဲမရဘူး2ရက်3ရက်ခန္ဓာကိုယ်ဒုက္ခမရောက်ဘူးလားဒုက္ခမိနောက်တစ်ခါဒေါမနတမိဆိုတာဘယ်လိုမှကိုဝမ်းသာစရာကိုရှာလို့မတွေ့ဘူးအဲ့ဒီထဲမှာရှက်မလဲမချင်းအဲ့ဒီမရဏရဲ့နောက်မှာဝမ်းသာစရာဆိုတာရှာလို့တွေ့ရလားမတွေ့ဘူးဆွေမျိုးတွေတယောက်နဲ့တယောက်ကြည့်ဘယ်လိုမှဝမ်းသာစရာမရှိဘူးအဲ့တော့ဒေါမနတမိဆိုတာနောက်တစ်ခါပြင်းစွာပူလောင်တဲ့မိဆိုတာတစ်ခါလေးမှသတင်းကြားတာနဲ့တတိတွေမိသွားတယ်နောက်တစ်ခါတတိလစ်သွားတယ်အော်မလို့မကိုချင်းမကိုင်းမိလက်မကိုင်းမိဖြစ်သွားတာတွေလည်းပဲမရှိဘူးလားအဲ့ဒါကြတော့ဥပါယတာဆိုတာတာမန်လေးမဟုတ်ဘဲနဲ့ပြင်းစွာကိုပြင်းပြင်းထန်ထန်ပူလောင်နေမိအဲ့ဒါကတောကမိရဲ့ပရိဒေဝမိရဲ့ဒုက္ခမိရဲ့ဒေါမနတမိရဲ့ဥပါယတာမိရဲ့ဆိုပြီးတော့အကျိုးဆက်အနေနဲ့မိက၅မျိုးတောကပရိဒေဝဒုက္ခဒေါမနတဥပါယတာဘယ်နှပါလဲရှိကငโกမိက3ပါအပူမိက3ပါပေါင်းတော့6ပါအလုံးပေါင်းတော့မိဘယ်နှပါလဲလူကတယောက်တည်းရှိတာခန္ဓာကိုယ်ကတယောက်တည်းတစ်ခုတည်းပဲရှိတာလောင်တဲ့မိကဘယ်နှမျိုးလဲအဲ့ဒါဆိုအဲ့ဒီပုဂ္ဂိုလ်အီးရလားပူမာလားအဲ့ဒီအပူထဲမှာမြတ်စွာဘုရားကဘယ်လိုနေရမှာလဲအပူထဲမှာအီးအောင်နေဒီကနေ့ဝါရင်3လပလုံတန်ဃာတော်ရှင်သူမြတ်များအတွက်သွန်လောင်းဖို့အတွက်ဆိုပြီးတော့လှူဒန်းကြတယ်နောက်တစ်ခါဓမ္မပူဇာပွဲတရားသိအောင်ပွဲဆိုပြီးတော့သွန်လောင်းအောင်ပွဲဆိုပြီးတော့တရားပွဲအတွက်လှူဒန်းကြတယ်လှူဒန်းတဲ့အချိန်မှာကိုယ့်အတွက်လောဘဖြစ်လားမဖြစ်ဘူးအဲ့ဒါဘာလို့တာလဲအေးအောင်နေတာဘယ်လိုနေတာလဲလောဘကြောင့်ပူလောင်မဲ့အပူတွေတစ်ခုမှမရှိတော့ဘူးကိုယ်အဲ့ဒီအပူတွေကိုရှော့ပြီးတော့နေလိုက်တာနောက်တစ်ခါဒေါသကြောင့်အခုလိုတရားနာနေတဲ့ပုံကိုယ်တွေတော့အခုတရားအာယုံဆိုင်နေကြတယ်သူများကိုမကျင်တဲ့စိတ်ဖြစ်သေးလားဖြစ်ပါပါဘုရားသူများကိုတက်ချင်ဖြတ်ချင်တဲ့စိတ်ရှိသေးလားဖြစ်ပါပါဘုရားအပူထဲမှာအေးအောင်နေတာဒါဆိုရင်လောင်စရာမိကတော့ရှိနေတာပဲကိုကနေပြီးတော့အဲ့ဒီမိကိုဆန့်ကျင်ဘက်အနေနဲ့တရားနာနေလိုက်တာဆိုကိုကိုအဲ့ဒီဒေါသမိလောင်နိုင်သေးလားလောင်နိုင်ပါဘူးဘုရားမလောင်နိုင်ဘူးအော်နောက်တစ်ခုတန်တရားတွေနဲ့ဒါကအမှားလားမှန်လားဒါတွေကိုမသိဘူးအဲ့တော့သိအောင်လို့ကြိုးစားကြတယ်တရားပွဲတွေလုပ်ပြီးတော့တရားတွေနာကြတယ်ဓမ္မယုံမှာလည်းပဲတရားပွဲတွေဖွင့်ပြီးတော့တရားကိုယ်တွေဖွင့်နာကြတယ်သိတင်တဲ့လောက်တော့ပို့ပြီးတော့မသိလာဘူးလားမသိပါဘူးသိလာကြတာပဲအဲ့ဒါဆိုရင်မောဟမိကိုယ့်အတွက်လောင်စရာရှိသေးလားမရှိပါဘူးမရှိတော့ဘူးအဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကထင်ရှားတဲ့မိကိုပဲပြောတာလောဘဒေါသမောဟသူတို့ရဲ့နောက်ကွယ်မနာလိုဝန်တို့တဲ့အိတာမစ္စရိယမိတွေလည်းပဲမလောင်ကြဘူးလားမောင်ပါဘူးအဲ့ဒီမိတွေကြောင့်တတ္တဝါတွေတယောက်နဲ့တယောက်ရှင်မဖြစ်ကြဘူးလားဖြစ်ကြတယ်အဲ့ဒါဆိုရင်မပူဘူးလားပူတဲ့ဒီလောကကြီးထဲမှာ31ဘုံမိလောင်ပြင်ကြီးထဲမှာမြတ်စွာဘုရားကဘယ်လိုလဲအေးအောင်နေပါဘယ်လိုနေရမှာလဲအေးအောင်အဲ့တော့ငြိမ့်လို့မရတဲ့မိကတော့မရတော့ဘူးဇာတိမိဆိုတာလည်းပဲငြိမ့်လို့မရတော့ဘူးစရာမိမရဏမိရှားအောင်မလားမရတော့ဘူးဒါဆိုရင်ကိလေသာအပူကြောင့်ဖြစ်တဲ့မိကိုတော့ညှိလို့မရဘူးလားရတယ်လောဘကြောင့်ဖြစ်တဲ့အပူမိလောဘမဖြစ်အောင်နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်မအေးသွားဘူးလားဒေါသကြောင့်ဖြစ်တဲ့အပူမိဒေါသမဖြစ်အောင်နေမယ်ဆိုရင်မအေးဘူးလားမောဟကြောင့်ဖြစ်တဲ့အပူမိမောဟမဖြစ်အောင်နေမယ်ဆိုရင်မအေးဘူးလားအပူထဲမှာဘယ်လိုနေရမလဲအေးအောင်နေသူများမနာလိုဝန်တို့စိတ်တွေဖြစ်နေမယ်အစားကိုယ့်ဘာကိုကြိုးစားပြီးတော့အဲ့ဒီစိတ်တွေမဖြစ်အောင်နေမယ်ဆိုရင်မအေးဘူးလားအေးပါဘူးဒါပေမဲ့ဒီလူတွေကအပူကြိုက်တယ်လားအေးအေးကြိုက်တယ်လားအေးကြိုက်ပါဘူးတကယ်အေးအေးကြိုက်တာအေးအေးကြိုက်ရင်ဘယ်လိုနေရမလဲအေးအောင်နေရမှာလောဘမဖြစ်အောင်ကြိုးစားနေရမယ်ဒေါသမဖြစ်အောင်
ကျူးသားနေရမယ်ဒါပေမဲ့ကိုကအေးအေးကြိုက်ပြီမဲ့လည်းပဲရှာတော့ဘာတွေရှာတာလဲအပူရှာတာတွေ့ရောတွေ့ကြလားအပူကံနဲ့မှမြုပ်နေတော့ဒါအောင်အပူကံမန်းကိုမသိတော့ဘူးဟုတ်လားအဲ့လိုမျိုးကိုဖြစ်နေဒီလောကထဲရောက်နေတာဆိုတော့ကိုယ့်ဘာကိုဟိုငရုတ်သီးပိုးလိုပဲဥဒိနုတော်ကောင်းတဲ့ငရုတ်သီးစားရင်ဆက်တယ်ဒါပေမဲ့ငရုတ်သီးပိုးကပိုးကနေပြီးတော့ဒီငရုတ်သီးကဖြစ်လာတဲ့ပိုးကြတော့သူအပူရှာလို့တွေ့ပါအောင်မလားအဲ့လိုများဖြစ်နေတာလားအပူထဲမှာအေးအောင်နေအဲ့တော့အေးအောင်နေတတ်ပြီလားလောဘဖြစ်မဲ့ဆိုရင်အဲ့ဒီလောဘကိုလျှော့အဲ့ဒါဆိုမအေးဘူးလားဒေါသဖြစ်မဲ့ဆိုရင်အဲ့ဒီဒေါသမဖြစ်အောင်ထိန်းဒါဆိုမအေးဘူးလားမောဟမဖြစ်အောင်ထိန်းဒါဆိုမအေးဘူးလားအေးတယ်လောဘကိုထိန်းတဲ့ဤဒေါသကိုထိန်းတဲ့ဤဒါဒီလည်းပဲတည်တင်တဲ့လောက်ကိုယ်မှမတိထားဘူးလားတိထားတယ်ဒါဆိုရင်နံပါတ်1ပြန်ဆိုရအောင်အပူထဲမှာအေးအောင်နေပါဆိုကြအောင်အပူထဲမှာနေပူထဲအေးအောင်နေတာမဟုတ်ဘူးနော်အပူထဲမှာအေးအောင်နေ32ပုံမီးလောင်ပြင်ကြီးထဲမှာကိုကအဲ့ဒီမီးတွေအလောင်မခံရအောင်လို့အေးအောင်နေလိုက်တာဒါဆိုရင်နောက်စကားတစ်ခုစက်မရအောင်လို့အရှုပ်ထဲမှာရှင်းအောင်နေပါအားလုံးပြောကြအောင်အရှုပ်ထဲမှာရှင်းအောင်နေပါအရှုပ်ထဲမှာဘယ်လိုနေရမှာလဲအရှုပ်ထဲမှာရှက်ခွက်ထဲနားထောင်ကြည့်ရှုပ်တဲ့တဲ့နားထောင်ကြည့်အရှုပ်ကြည့်ပဲမကြားရဘူးလားမှန်ပါဗျာညနေတဲ့နားထောင်ကြည့်ရှုပ်တဲ့တဲ့နားထောင်မကြားရဘူးလားမှန်ပါဗျာအင်တာနက်ဆက်မျက်နှာဖွင့်ကြည့်အရှုပ်တဲ့နေအားကြီးမပါဘူးလားမှန်ပါဗျာအဲတမျိုးနေတဲ့ကြည့်လိုက်လည်းပဲအရှုပ်တွေအများကြီးပဲတစ်ကမ္ဘာလုံးကြည့်လည်းပဲဟိုနေရာရှုပ်ဒီနေရာရှုပ်နေအများကြီးမရှိဘူးလားရှိပါဗျာအဲ့တော့ဒီကမ္ဘာကြီးကဘာနဲ့တူလဲဆိုအရှုပ်ထုတ်ကြီးနဲ့တူတယ်ဘာနဲ့တူလဲမိသားစုအရေးတွေးကြည့်တချို့မိသားစုအာရှုပ်နေတာပဲအရက်ွက်ထဲမှာကြည့်ရှုပ်နေတာပဲမရှုပ်ဘူးလားအင်တာနက်ဆက်မျက်နှာပေါ်မှာလည်းပဲရှုပ်နေတာပဲတစ်ကမ္ဘာလုံးလည်းပဲရှုပ်နေတာပဲအဲ့တော့ဒီကမ္ဘာကြီးကဘာကြီးလဲအရှုပ်ထုတ်ကြီးဘာကြီးလဲလိုက်ရှင်းပေးလို့ရပါမလားမရပါဘူးကိုယ်မောင်အဲ့ဒီအရှုပ်ထုတ်နေရှိသေးလားအဲ့တော့ကိုယ်မှလည်းပဲဒီအရှုပ်ထုတ်ရှိလားမရှိလားစဉ်းစားကြည့်တယောက်တည်းအပြင်ပကိုမကြည့်နဲ့စိတ်ကိုပဲပြန်ကြည့်ကြည့်မိုးလင်းလာတဲ့တနေ့တနေ့ဈေးသွားခြင်းနဲ့စိတ်ဟောနောက်တခါပြန်လာရင်လည်းပဲလှုပ်ရမယ်စိတ်အပြင်သွားတဲ့လူစိတ်မချတဲ့စိတ်စီပွားရေးအစင်မပြေမှာစိုးတဲ့စိတ်ကိုယ်စိတ်ကိုပြန်ကြည့်ဒီနေ့စိတ်ဘယ်လိုမျိုးလောက်တော့ဖြစ်လဲအဲ့တော့စိတ်တွေများတော့မရှုပ်ဘူးလားလူတွေများရင်လူရှုပ်တယ်လို့မပြောဘူးလားလမ်းထဲမှာလူတွေပြည့်ကြံ့တာပဲဟိုနားလည်းပဲလူတွေဒီနားလည်းပဲလူတွေအဲ့တော့လူတွေများတော့ဘာဖြစ်လဲစေးုံမှာလည်းပဲလူတွေများတော့ဘာဖြစ်လဲလူရှုပ်တယ်ဟောနောက်တခါယထာဂိတ်ကာဂိတ်တွေမှာလည်းလူတွေများတော့ဘယ်လိုပြောလဲဓမ္မယုံထဲမှာလည်းပဲလူတွေများတော့လူစီတယ်ပြောတာပေါ့ဘယ်လိုပြောမလဲလူစီတယ်ပေါ့အဲ့တော့လူတွေများလာရင်လူရှုပ်တယ်လို့ပြောသလိုပဲစိတ်တွေများလာရင်လည်းပဲဘာဖြစ်လဲစိတ်ရှုပ်တာပဲအဲ့တော့အရှုပ်ထဲမှာဘယ်လိုနေရမလဲရှင်းအောင်နေပါအဲ့တော့ကိုယ်စိတ်ကိုဘယ်လောက်ရှုပ်လဲအဲ့ဒါတွေ့ကြည့်ဖို့မိုးလင်းတာနဲ့သူများကိုအပြင်သွားတဲ့လူလည်းပဲကိုယ်ကမမြင်နိုင်မတွေ့နိုင်ဘူးဒါပေမဲ့စိတ်မချဘူးကိုယ့်ဘာကိုလုံနေတာကိုလည်းပဲစိတ်တိုင်းမကြဒေါသကဖြစ်ပြန်ပြီကိုယ်စိတ်ကိုပြန်ကြည့်ကိုယ်စိတ်ထဲမှာအများကြီးတနည်းနဲ့တနည်းရှုပ်မနေဘူးလားအဲ့ဒီအရှုပ်ကိုဘယ်လိုနေရမလဲဒီရှုပ်ကြီးထဲမှာ32ပုံရှုပ်ထုတ်ကြီးထဲမှာဒီကမ္ဘာလောကအရှုပ်ထုတ်ကြီးထဲမှာဘယ်လိုနေရမှာလဲရှင်းအောင်နေရမှာအဲ့တော့ရှင်းအောင်နေတာကလည်းပဲလွယ်ပါတယ်ကိုယ်စိတ်တွေရှုပ်နေပြီဆိုရင်အဲ့ဒီလူတွေများတယ်ဆိုရင်အဲ့ဒီနာမသွားပဲနဲ့နေသလိုပဲစိတ်တွေရှုပ်နေပြီဆိုရင်လည်းပဲဒီစိတ်ကိုအာယုံတစ်ခုမှစိတ်တစ်ခုပဲထားအဲ့ဒါဆိုရင်ကိုယ်စိတ်ကလေးကရှင်းသွားတယ်အာယုံတစ်ခုမှစိတ်တစ်ခုပဲထားအာယုံတစ်ခုမှစိတ်ဘယ်နှခုထားရမှာလဲအဲ့တော့ဒီကနေ့တန်ခါတော်ရှင်သူမြတ်များသွန်းလောင်းဖို့ဆိုပြီးတော့တန်ခါကုံအာယုံပြုတ်ပြီးတော့လောင်းမယ်လှူမယ်ဆိုတဲ့စိတ်တမျိုးတည်းပဲထားရင်စိတ်ရှုပ်เสียရှိသေးလားရှိပါဘူးမရှိတော့ဘူးအဲ့တော့လှူတဲ့အခါမှာလှူတဲ့တမျိုးတည်းမထားဘူးဆိုရင်တော့ကိုယ်စိတ်ကတော့ရှုပ်တာပဲလ
လှူတော့လှူနေတာပဲဒါပေမဲ့စိတ်ကမရှုပ်နိုင်ဘူးလားရှုပ်တယ်သူကကိုယ်ကသူ့ထက်တောင်းအောင်လှူမယ်နောက်တစ်ခါသူ့ထက်များအောင်လှူမယ်အဲ့ဒီလိုမျိုးလှူပြီးတော့နောက်တစ်ခါဘာလိုချင်လို့လှူမယ်ညာလိုချင်လို့လှူမယ်ဆိုရင်စိတ်တွေကမရှုပ်ဘူးလားရှုပ်တယ်အဲ့တော့တန်ဃာတော်ရှင်သူမြတ်တွေရဲ့တန်ခါကုံအာယုံပြုပြီးတော့ကိုယ်စိတ်ကလည်းပဲတက်မျိုးတည်းပဲထားဒါဆိုရင်တော့စိတ်ကရှင်းသွားတာပဲဘယ်အလုပ်ကိုပဲလုပ်လို့စိတ်ရှုပ်เสียတော့အများကြီးမရှိဘူးလားရှိနေတာပဲအဲ့တော့လှူတဲ့နေရာမှာလည်းပဲစိတ်တက်မျိုးတည်းပဲထားရင်ကုသိုလ်အကျိုးတွေလည်းပဲပုံပြီးတော့များတယ်ကျွန်တော်တို့တန်ခါတော့ရှင်သူမြတ်တွေလှူတဲ့အခါမှာတန်ခါဆိုတဲ့အလူကံပုဂ္ဂိုလ်ကိုအာယုံပြုပြီးတော့ကိုယ်စိတ်ကလေးလည်းပဲဘယ်လိုထားရမလဲဆိုတော့မေတ္တာစိတ်တက်မျိုးပဲထားပါပါစိတ်လေမေတ္တာစိတ်ပါအလူကံပုဂ္ဂိုလ်ချမ်းသာဖို့အလူကံတန်ဃာတော်ရှင်သူမြတ်တွေချမ်းသာပါစေဆိုတဲ့ဒီမေတ္တာစိတ်ကလေးတစ်မျိုးတည်းထားရင်စိတ်ရှုပ်เสียရှိသေးလားမရှိတော့ဘူးလက်ဆိုရအောင်ငါတို့လူတန်းငါတို့ပစ္စည်းစွန့်ကြောင်ရဟန်းတန်ဃာအာလုံးမှာချမ်းသာကြပါစေငါတို့လူတန်းပစ္စည်းစွန့်ကြောင်ရဟန်းတန်ဃာအာလုံးမှာချမ်းသာကြပါစေငါတို့လူတန်းပစ္စည်းစွန့်ကြောင်ရဟန်းတန်ဃာအာလုံးမှာချမ်းသာကြပါစေ အဲ့ကုရဲ့တန်ဃာတော်ရှင်သူမြတ်တွေပေါ်မှာသူတို့ချမ်းသာပါစေဆိုတဲ့စိတ်တမျိုးတည်းမလှရင်သူများကဲ့ရဲ့မှာကြောက်လို့လှူတာမျိုးများရှိသေးလားရှိပါဘူး။ဩသူများပြောမှာကြောက်လို့ဟာငါတို့ကတော့မလှနိုင်ဘူးဟေးသူများတွေလှနေကြတာတော့ကြောင့်ငါတို့ကိုအပြစ်တင်နေဦးမယ်ဆိုပြီးတော့ကြောက်လို့လှူတာများရှိသေးလားရှိပါဘူး။ငါမို့လှနိုင်တာဟေးဆိုပြီးတော့ကြွားကျင်လို့လှတာရောပါသေးလားမပါဘူးနောက်တကငါကအလှရှင်ဟေးခေါင်းရင်မှာထိုင်ရအောင်လို့ဆိုပြီးတော့ခေါင်းရင်မှာထိုင်ကျလို့လှူတာရောပါလားပါပါအဲ့လိုများပဲသူများတွေကြောက်မှကြောက်လို့လှူတယ်နောက်တကကြွားကျင်လို့လှူတယ်ထင်ပေါ်ကျင်လို့လှူတယ်ဆိုရင်စိတ်တွေကမများတော့ဘူးလားများသွားတာပဲအလှကတော့တခုတည်းပဲဒါပေမဲ့စိတ်တွေများတယ်အဲ့တော့စိတ်တွေမရှုပ်ဘူးလားရှုပ်တာပဲအာသူကများကိုယ့်ထဲပုံမဲ့တာသွားမလားငါလှူတာနဲများနိုင်ရင်ကဲ့များကဲ့ရဲ့မလားအဲ့တော့လှူတာဦးဇင်းတို့သူတော်ကောင်းတို့ကြားမှုပြီးသားပါကိုယ့်ရဲ့စေတနာကအဓိကမကြဘူးလားအဲ့တော့အဓိကကြတဲ့အတွက်ကြောင့်လှူတဲ့နေရာမှာလည်းပဲနည်းသည်ဖြစ်စေများသည်ဖြစ်စေအလူကံတန်ဃာတွေချမ်းသာကြပါသည်တန်ဃာအာယုံတန်ဃာကုံအာယုံပြုပြီးတော့လှူတန်းရင်အကျိုးမများဘူးလားများပါဘူးဒါကကိုယ်ကလှူတာလူကံပုဂ္ဂိုလ်ကတန်ဃာတော်တွေပဲချမ်းသာပါသည်ဆိုတော့ဒီမှာတရားနာပရိသတ်တွေလည်းပဲဥပုံနေတိုင်းဥပုံနေတိုင်းမှာကျွေးကြမွေးကြသူပေါင်းပြီးတော့တာတို့တွေခေါ်ကြကုသကောင်းမှုတွေပြုကြဆိုတော့ကုပတ်ဝန်းကျင်လည်းပဲမချမ်းသာသေးခြင်းဘူးလားချမ်းသာစေခြင်းနဲ့လိုက်ဆိုရအောင်ငါတို့လူတန်းငါတို့ပစ္စည်းစွန့်ကြောင်အများသူငါဘေးရန်ကွာချမ်းသာကြပါစေငါတို့လူတန်းပစ္စည်းစွန့်ကြောင်အများသူငါဘေးရန်ကွာချမ်းသာကြပါစေအဲ့တော့ဒီယောက်ျားကြီးမှာဓမ္မယုံဆိုပြီးတော့ပေါင်းပြီးတော့လှူဒန်းကြတာဓမ္မယုံဖြစ်အောင်ကြိုးစားကြတယ်ဟောကောင်းတဲ့ကောင်းအောင်အခုဆိုရင်အောက်မှာဆိုကျွန်းပါကလေးခင်းထားတာအကောင်းဆုံးအတမန်လူတွေမခင်းနိုင်ဘူးเนาะအဲ့တော့အဲ့လိုကျွန်းပါကလေးခင်းပြီးတော့ဓမ္မယုံလည်းပဲကောင်းတဲ့ကောင်းအောင်ဓမ္မယုံဝိုင်းပြီးတော့လှူဒန်းကြတယ်။ဟောအဲ့တော့ဓမ္မယုံကြောင်းပြူပြီးတော့ဝိုင်းပြီးတော့ဆွန်လောင်းနဲ့ကုသိုလ်မရကြဘူးလား။ရှားသီရုဒန်လည်းပဲခံနိုင်ရှိတယ်။ရှားသီရုနောက်ဆက်လည်းပဲကင်းပြီးတော့တရားတွေနာရတဲ့ကုသိုလ်ကောင်းမှုတွေအလုံးမရကြဘူးလား။ဟောဒါလေးငါတို့ရက်ကွက်ကဒီဓမ္မယုံရှိတယ်ဟေးဆွန်လောင်းရတဲ့ကုသိုလ်တွေတယောက်နဲ့တယောက်ဖေးမှပြီးတော့လာဟိတရားသွမ်းနာရအောင်လာဟိဆွန်လောင်းကြရအောင်လာဟိသီလယူရအောင်ဒါကောဒီလိုဝိုင်းပြီးတော့ဓမ္မယုံလေးစောင့်ပြီးတော့လှူဒန်းကြတယ်ဆွန်လောင်းအသင်ဖွဲ့ပြီးတော့ဝိုင်းပြီးတော့လှူဒန်းကြတယ်အဲ့လိုလှူဒန်းတဲ့အတွက်ကြောင့်အများသူငါတွေစိတ်ချမ်းသာမှုမရဘူးလားရပါပါဘုရားအဲဆိုငါတို့လှူဒန်းငါတို့လှူဒန်းပစ္စည်းစွန့်ကြောင်ပစ္စည်းစွန့်ကြောင်
ပစ္စည်းစွမ်းကြောင့်အများသူငါဘေးရန်ကွာချမ်းသာကြပါစေ။ကိုလူရာလေးအကြောင်းပြုပြီးတော့ကိုကနေပြီးတော့ဥပုံနဲ့မှအာဟာရဒါနလှူမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုလှူတဲ့ဓာလေးစားပြီးတော့သူတို့တနေ့တာဥပုံဆောင်ရတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေမချမ်းသာတော့ဘူးလား။ဘသူအတွက်လဲအလှခံပုဂ္ဂိုလ်အတွက်ဘသူအတွက်လဲနံပါတ်1ဆောင်းကံကြွလာတဲ့တန်ခါတော်ရှင်သူမြတ်တွေချမ်းသာကြပါစေ။ကျန်တာဘာမှမပါဘူးနော်။ဇာတုတိုးဖို့လှူတာပါသေးလား။ပါပါပဲ။ကျမ်းမာရေးကောင်းဖို့ပါသေးလား။ပါပါ။ကို့အတွက်ဆိုတာတစ်ခုမှကိုမပါဘူး။ယဟန်တန်ခါတွေချမ်းသာကြပါစေ။ငါတို့လူတန်းပစ္စည်းစွမ်းကြောင့်ယဟန်တန်ခါအားလုံးမှာချမ်းသာကြပါစေ။ကို့ဘဝရှင်ဒီရက်ကွက်ကလူတွေအားလုံးတော်တရားနာပြီးတော့ကောင်းကျိုးချမ်းသာရမှုအတွက်ငါတို့လူတန်းပစ္စည်းစွမ်းကြောင့်အများသူငါဘေးရန်ကွာချမ်းသာကြပါစေ။ဒါဆိုနောက်ဆုံးတစ်ခုမေတ္တာပို့တဲ့နေရာမှာဦးဇင်းတို့ဒီကနေ့ဆိုရင်အမေရိကန်မှာလည်းပဲတရားဓမ္မတွေအားထုတ်ကြတယ်ဗုဒ္ဓဘာသာတရားတွေကိုနာခွင့်ရတယ်။တခြားခြားသောကနေဒါနိုင်ငံတို့စတဲ့နိုင်ငံတွေမှာကမ္ဘာနိုင်ငံအသီးသီးမှာအဲ့ဒီပုဂ္ဂိုလ်တွေတရားဓမ္မတွေနာကြားခွင့်ရတယ်အဲ့ဒီတရားဓမ္မတွေနာကြားဖို့အတွက်တန်ခါတော်ရှင်သူမြတ်တွေကနေပြီးတော့မြန်မာပြည်နဲ့မကပဲနဲ့တခြားတခြားသောနိုင်ငံတွေမှာမာဇီဆရာတော်ဘုရားကြီးတို့လည်းပဲတောင်းပြီးတော့မာဇီရှိသာကြီးတွေဖွင့်ပေးကြတယ်။အဲ့ဒီပုဂ္ဂိုလ်တွေဗုဒ္ဓဘာသာတရားတွေနာခွင့်ရတာဘုသူ့ရဲ့ကျေးဇူးလဲဆိုရင်တန်ခါတော်ရဲ့ကျေးဇူးဘုသူ့ကျေးဇူးလဲမြန်မာပြည်တပြည်လုံးမဟုတ်ဘဲနဲ့ကမ္ဘာအသီးသီးမှာရှိတဲ့ကိုမမြင်ရတဲ့ပုံကိုယ်တွေလည်းပဲတရားတွေနာကြတိလတွေစောက်တည်ကြအဲ့ဒီကုသိုလ်တွေကြောင့်အပယ်လေးပါးကလွတ်မယ်ဆိုကောင်းကျိုးတွေမများဘူးလားကိုကတော့မြင်တော့မမြော်ကိုလူတာကတန်လင်မျိုးကတန်ဃာတော်တွေပဲလှူတာပဲဒါပေမဲ့အဲ့ဒီတန်လင်မျိုးကတန်ဃာတော်တွေကနေပြီးတော့တစ်ဆင့်တစ်ဆင့်ဒီလူရှင်တွေလှူတဲ့စွမ်းနေဖုံးပေးပြီးတော့တရားဓမ္မတွေကျင့်ကြောင်းစူးစားကြအားထုတ်ကြတခါပြန်ပြီးတော့တရားဟောကြအစဉ်အဆက်နဲ့ဟောကြတာဒီကနေ့မြန်မာပြည်ကဗုဒ္ဓတရားတွေကိုတကဘာလုံးမနာကြရဘူးလားမနာပါဘူးကိုကမြင်တော့မမြင်နိုင်ကိုလူတာကတန်ခါပဲတန်ခါကတန်ခါတော်တွေကနေပြီးတော့တဆင့်ပွားပြီးတော့တရားဓမ္မတွေဟောကြဟောကြတဲ့အခါကျတော့တကဘာလုံးကောင်းကျိုးချမ်းသာမရဘူးလားမရပါဘူးအဲ့ဒါလေးသိဖို့လိုတယ်နော်ကိုလူတာကဓမ္မယုံလေးတွေအော်တို့တန်လင်မျိုးကတန်ခါတော်တွေဆိုပေမဲ့ကောင်းကျိုးရတဲ့အခါမှာတရားအသည့်သိရတော့တကဘာလုံးမသိရဘူးလားဆိုရအောင်ငါတို့လူတန်းငါတို့ပစ္စည်းစွမ်းကြောင့်အာလုံးတတဝါဘေးရန်ကွာချမ်းသာကြပါစေငါတို့လူတန်းပစ္စည်းစွမ်းကြောင့်အာလုံးတတဝါဘေးရန်ကွာချမ်းသာကြပါစေအဲ့တော့တန်လင်ကမြို့သူမြို့သားတွေကပေါင်းပြီးတော့စောင့်ရှောက်ကြတာတန်ဃာတော်တွေကိုဗာနဲ့စောင့်ရှောက်တာလဲပစ္စည်း၄ပါးနဲ့စောင့်ရှောက်ကြတာဝါရုံကာလာတော့အထူးအားဖြင့်ဒါစွန့်လောင်းလဲဆိုပေမဲ့ကထိန်ကြရင်လည်းပဲပရိသတ်ဝင်တွေမလူကြဘူးလားအော်အကြောင်းစောက်တယ်ဆိုရင်လည်းပဲဝိုင်းဝန်းပြီးတော့မလူကြဘူးလားหลุจาระเวปิสิลีบาวายပြီးတော့หลุดั้นจาระအဲ့တော့တန်ဃာတော်ရှင်သူမြတ်တွေတန်လင်ကတန်ဃာတော်တွေရာတန်ဒီတန်လင်မြို့ကထူးကြတာရှိတယ်ဘာလဲဆိုတော့ဦးသူတို့ငငယ်တွေကကြားမှုတဲ့တန်ဃာတော်တွေမှာမြန်မာပြည်မှာရှိတဲ့တန်ဃာတော်တွေအလုံးပေါ်လေ၄သိန်းကျော်၅သိန်းအဲ့ဒီတဲကနေပြီးတော့မှနိုင်ငံတော်တန်ဃာမဟာနဂါဆိုပြီးတော့ဒီတန်ဃာငယ်တွေရဲ့ကိစ္စတွေနောက်တစ်ခါတခြားခြားသောသာသနာရေးကိစ္စတွေအလုံးအတွက်ကိုလမ်းကြောင်းပြီးတော့မှအုတ်ချုပ်တဲ့ဆုံးမတဲ့တန်ဃာတော်စီဆရာတော်ကြီးတွေအားလုံး48ပါးရှိတယ်ဘယ်နှပါးလဲ48ကျေးဇူးတော်ရှင်ဗမောဆရာတော်ဘုရားကြီးအားလုံးကြားမှုတယ်မလားအဲ့တော့48ပါးမှာအဲ့ဒီဆရာတော်ဘုရားကြီးကတန်ဃာမာနကဥက္ကဋ္ဌအဲ့ဒါပြီးရင်ဒုတိယမြောက်ကဒီတန်လင်မြို့ကဘယ်ဆရာတော်လဲမင်းကြောင်းဆရာတော်နောက်တစ်ခါအနားယူသွားတဲ့နောက်ဆရာတော်တစ်ပါးရှိတယ်မဟာမင်းစီမာယုံဆရာတော်အဲ့တော့တနိုင်ငံလုံးကနေပြီးတော့အရာတွေကရွေးချယ်ရတာဒီ48ပါးကိုရန်ကုန်မြို့ကလည်းပဲသူ့အဆင့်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 နဲ့တက်လာတယ်အဲ့ဒီကနေပြီးတော့တန်ခါရာသာပေါ့တန်ခါထဲမှာလည်းပဲအဲ့ဒီလိုအကြီးအကဲ48ပါးထဲမှာတန်လင်မြို့လေးက
ဘယ်နှပါးပါလဲနှစ်ပါးတော့ပါတာเนาะအဲ့ဒါဂုံယူရမှာပဲတခြားတခြားသောမြို့တွေမြို့တွေမဟုတ်တချို့တို့တတိုင်းလုံးမှာတော့တစ်ပါးပါဖို့လွယ်ရဲ့လားပြည်နယ်တိုင်း14ခုတည်းကနေပြီးတော့အဲ့ဒါရွှေးတာ48ပါးမှာတန်လယ်မြို့ကဘယ်နှပါးပါတာလဲအဲ့ဒါလေဂုံယူတရားကောင်းတယ်ဒါလေးကြည့်ပြီးတော့တန်လယ်ကတရားတော်မောင်းသူတော်ကောင်းတွေကတန်ခါတော်ရှင်သူဘက်တွေကိုပစ္စည်းလေးပါးနဲ့ထောက်ပံ့ကြတာပဲလူထောက်ပံ့အားကောင်းလို့စောင့်ရှောက်အားကောင်းတော့တန်ခါတော်ရှင်သူဘက်တွေလည်းပဲပုံပြီးတော့သာသနာပြုတဲ့နေရာမှာပုံပြီးတော့အဆင်မပြေဘူးလားပြေတယ်အဲ့တော့သူတို့တရားတော်မောင်းတွေကတော့တန်လယ်ကလူတွေကိုပဲတန်လယ်ကတန်ခါတော်ကိုပဲစွန့်လောင်းတာသို့တော်ဒီဆရာတော်ကြီးတွေကရန်ကုန်မြို့မှာတွေကိုဟောနောက်တခါနေမယ်အသီးသီးတွေမှာနေရာအသီးသီးမှာလိုက်ပြီးတော့တရားဓမ္မတွေချီးမြှင့်ကြတယ်တရားဟောကြတယ်ဆိုရင်တရားနာရတဲ့ပုဂ္ဂိုလ်တွေကောင်းကျိုးချမ်းသာမရဘူးလားရကြတယ်ကိုလူတာကဒီတန်ခါဆိုပေမဲ့ကောင်းကျိုးရတဲ့နေရာမှာကြတော့လူတွေအလုံးတတ္တဝါတွေအလုံးမရကြဘူးလားရကြတယ်အဲ့တော့လူတဲ့နေရာမှာစိတ်လည်းပဲတစ်မျိုးတည်းပဲထားပါဘယ်နှမျိုးလဲတန်ခါတော်တွေချမ်းသာကြပါစေနောက်တခါကုပဝင်းခြင်းကသူတော်ကောင်းတွေချမ်းသာကြပါစေအလုံးကိုခြုံပြီးတော့တစ်ကမ္ဘာလုံးမှာရှိတဲ့တတ္တဝါတွေချမ်းသာကြပါစေချမ်းသာပါစေဆိုတဲ့မေတ္တာတစ်မျိုးတည်းပဲပါတယ်အဲ့ဒါဆိုရင်ကိုယ့်ရဲ့စိတ်ကအလှလှတဲ့နေရာမှာစိတ်ရှုပ်เสียရရှိသေးလားမရှိတော့ဘူးဘာစိတ်တစ်မျိုးတည်းပဲထားလို့လဲမေတ္တာစိတ်တစ်မျိုးတည်းထားလို့ဘာစိတ်တစ်မျိုးလဲမေတ္တာစိတ်တစ်မျိုးတည်းအဲ့ဒါဆိုကိုယ့်အတွက်ကျတော့ဘာဆုတောင်းမလဲဣဒံမေမုံညာနိဗ္ဗာနတပစ္စယောဟောတုဖယားတပည့်တော်တို့အမှုတန်းရောက်ကားကသူတော်ကောင်းတွေစုပေါင်းပြီးတော့ဟောရီဓမ္မယုံကြီးမှာကုသိုလ်ကောင်းမှုတွေပြုလုပ်ခဲ့ပါတယ်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဖယားတပည့်တော်တို့လုံးသမျှဒီကောင်းမှုသည်အပူသောကအာလုံးတို့ရဲ့ခြုံငိမ့်ရာဒုက္ခခသိန်းတို့ရဲ့ခြုံငိမ့်ရာမျက်နှိပ်ပန်လျှောက်ပါစေဘယ်ကိုစုတောင်းမလဲနိဗ္ဗာန်ဆုတောင်းပါဘယ်ကိုဆုတောင်းမလဲနိဗ္ဗာန်အာယုံပြုပြီးတော့လှူပါတဲ့အဲ့ဒါဆိုရင်ကောင်းကျိုးချမ်းသာအကုန်လုံးကိုရတယ်ကုသိုလ်လုံးတဲ့နေရာမှာချမ်းမာရေးကောင်းဖို့လုပ်ပြီးတော့ချမ်းမာရေးကောင်းပါစေလို့ဆုတောင်းရင်ချမ်းမာရေးပဲကောင်းတဲ့နိဗ္ဗာန်ရောက်ဘူးနောက်တစ်ခါယာရုတိုးခြင်းလို့လှူပြီးတော့ယာရုတိုးပါစေလို့ဆုတောင်းရင်ယာရုတော့တိုးခြင်းတိုးလိမ့်မယ်နိဗ္ဗာန်ရောက်ပါမလားအဲ့တော့နိဗ္ဗာန်ရောက်ပါစေလို့ဆုတောင်းရင်တော့စီဘာဥစ္စာတွေလည်းပဲတိုးတက်တယ်ချမ်းမာရေးလည်းပဲကောင်းတယ်နောက်တစ်ခါယာလူလည်းပဲတိုးတယ်ဒါဆိုရင်နိဗ္ဗာန်တစ်မျိုးတည်းစုတောင်းရင်ကုသိုလ်ပို့ပြီးတော့မများဘူးလားအဲ့တော့လှူတဲ့နေရာမှာစိတ်တစ်မျိုးတည်းလူကံပုဂ္ဂိုလ်တွေချမ်းသာပါစေစုတောင်းရင်လည်းပဲတစ်မျိုးတည်းပဲစုတောင်းအောင်ပဲလေနိဗ္ဗာန်ရောက်ပါစေပဲရောက်ပါစေလေနိဗ္ဗာန်မင်းကိုတိပိကဆရာတော်ဘုရားကြီးကစာရေးတဲ့ထဲမှာအဲ့ဒါလေးအများအားဟောတယ်ဖျားလောင်းတယောက်ရဲ့ကုသိုလ်ကောင်းမှုနဲ့ကြံနေတဲ့တတ္တဝါတွေ30ပုံမှာရှိနေတဲ့တတ္တဝါတွေရဲ့ကုသိုလ်ကောင်းမှုတစ်ဖက်ကနေပြီးတော့ဖျားလောင်းရဲ့ကုသိုလ်ကောင်းမှုတစ်ဖက်ကတတ္တဝါတွေအားလုံးရဲ့ကြံနေတဲ့ပုဂ္ဂိုလ်တွေရဲ့ကုသိုလ်ကောင်းမှုချိန်ဝင်နေထည့်ပြီးတော့ချိန်တယ်လို့ပဲအဲ့လိုတိုင်းကြည့်မယ်ဆိုရင်ဖျားလောင်းရဲ့ကုသိုလ်ကပိုပြီးတော့များတယ်။ဘာကြောင့်လဲဆိုရင် तू ကဘယ်ကိုပဲဆုတောင်းတာလဲ။နိဗ္ဗာန်ဆုတောင်းတာလုံးသမျှကုသိုလ်တွေကကုန်သွားလား။မကုံမှုနတ်ချမ်းသာလိုခြင်းလို့ဒီပြတော်တို့နတ်ပြည်ရောက်ရပါစေဆိုရင်ဒီကုသိုလ်ကောင်းမှုကနတ်ပြည်မပို့နိုင်ဘူးလားပို့မှာပဲနတ်ပြည်ရောက်သွားရင်နတ်သက်ကြွေပြီဆိုရင်အဲ့ဒီကုသိုလ်ကောင်းမှုကုန်သွားတာပဲအဲ့ဒီကုသိုလ်ကောင်းမှုကုန်သွားပြီဆိုရင်အပယ်လေးပါးလည်းပဲပြန်မရောက်ဘူးလားရောက်သွားမှာဒါကြောင့်မလို့ဘယ်ပဲဆုတောင်းရမလဲနိဗ္ဗာန်ဆုတောင်းပါဘယ်ကိုဆုတောင်းရမလဲဒါဆိုရင်နိဗ္ဗာန်မရောက်မချင်းဟာအဲ့ဒီကုသိုလ်တွေကအကျိုးပေးနေတဲ့အတွက်ကြောင့်ဖះလောင်းရဲ့ဘဝမှာလူဖြစ်ရင်လည်းပဲလူချမ်းသာနတ်ဖြစ်ရင်လည်းပဲနတ်ချမ်းသာမဖြစ်ဘူးလားဖြစ်ပါဘူး။ဒါကြောင့်မလို့ကောင်းကျိုးချမ်းသာအားလုံးကိုရကျင်နေဆိုရင်တော့ဘယ်ဆုတောင်းရမှာလဲ။နိဗ္ဗာန်။နိဗ္ဗာန်ဆုတောင်းနိဗ္ဗာန်အာယုံပြုပြီးတော့လုပ်ပါ။အဲ့ဒါဆိုရင်စိတ်ရှုပ်เสียလို့သေးလား။ဟုတ်ပါဘူး။အရှုပ်ထဲမှာရှင်းအောင်နေပါ။ကိုယ့်ကိုယ်ကိုကုသိုလ်ရအောင်ပဲကြိုးစားတာ။ဒါပေမဲ့တန်ခါတော်ဒီအားလုံးချမ်းသာဖို့စောင့်ရှောက်ပြီးသားမဖြစ်ဘူးလား။တကဘာလောကလုံးကလူတွေတရားဓမ္မတွေနာပြီးတော့အပယ်လေးပါးမကြောက်အောင်အပယ်လေးပါးဘေးအန္ကလွတ်အောင်စောင့်ရှောက်မိသားမဖြစ်ဘူးလားအရှုပ်ထဲမှာရှင်းအောင်နေပါအရှုပ်ထဲမှာမလို့နေရမလဲနောက်တစ်ခုကိုယ်စိတ်ကလေးရှင်းနေအောင်ဆိုရင်ဖျားကုံဆိုတဲ့
ဖယားဆိုတဲ့အာယုံလေးပေါ်မှာဖယားကိုကြည်ညိုတဲ့စိတ်တစ်မျိုးလေးပဲထားအဲ့ဒါဆိုရင်ကိုယ်စိတ်ကလေးရှင်းမနေဘူးလားရှင်းနေတယ်ဦးဇင်းတို့မန္တလေးမြို့မှာကျောင်းတိုက်ဒတိုက်ထဲမှာပဲတန်ဃာတော်တွေစုပေါင်းပြီးတော့နေတာ2900ဒီနေ့ဆိုရင်2900ကျော် 3000 နီးပါးရှိတယ်မစိုးရိမ်ကျောင်းတိုက်အဲ့ဒီကျောင်းတိုက်ကြီးမှာဟိုတစ်ချိန်တော့ဆရာတော်ဘုရားကြီးတပါးကနေပြီးတော့သူ့ကျောင်းတိုက်မှာရှိတဲ့တန်ဃာတော်တွေအုပ်ချုပ်ပြီးတော့ဒီလိုနေတာအဲ့ဒီကျောင်းတိုက်မှာနေပြီးတော့ကျောင်းသားလေးတစ်ယောက်မရိယာနယ်ဘက်ကနေပြီးတော့လာတယ်အဲ့ဒီကနေပြီးတော့ဝါဆိုကထိန်ပွဲကြရင်အဲ့ဒီမစိုးရိမ်ကျောင်းတိုက်ကြီးကိုလာတယ်ဝါဆိုပွဲကထိန်ပွဲအဲ့ဒီကထိန်ပွဲလာတိုင်းသူကအလကားမနေဘူးကျောင်းထဲမှာသူရှည်ခတ်နိုင်ရှည်ဝိုင်းခတ်တယ်ထင်းပေါက်เสียရှင်ဝိုင်းပြီးတော့ထင်းပေါက်ပေးတယ်ပကံဆီးเสียရှင်ဝိုင်းပြီးတော့ဆေးတယ်သူ့ကိုသဘောကျပြီးတော့ဆရာတော်ကြီးကသူ့ကိုချစ်တာနဲ့အဲ့ဒါသူ့နာမည်ကမောင်စင်နဲ့အဲ့ဒါမောင်စင်မင်းအရဟံဂုဏ်တော်ကိုပွားများကွာတဲ့အရဟံပါဠိကတော့ဂုဏ်တော်ကိုပါရှေ့ဆုံးမှာပူဇော်သူကိုခံယူတော်မူထိုက်တော်မြတ်စွာဘုရားအလုံးရတယ်မလားအဲ့ဒါတွန်တူပဲသွားကြတော့ဗောနော်အဲ့ဒါနဲ့အဲ့ဒီလိုမြန်မာပြန်မှာကြီးညိုပြီးတော့မှအဲ့ဒါမောင်စင်ကိုအရဟံဂုဏ်တော်ပွားများခိုင်းတာအဲ့ဒီမောင်စင်ကလည်းပဲသူကလက်လုတ်လက်စားဆိုတော့အိမ်ပြန်သွားတဲ့ခါမှလည်းပဲထင်းခုံရင်လည်းပဲအရဟံရေခိုင်ရင်လည်းပဲအရဟံစိတ်ထဲကလည်းပဲပူဇော်သူကိုခံယူတော်မူထိုက်တော်မြတ်စွာဘုရားအဲ့ဒါကြိုးစားပြီးတော့ပွားများတာအလုတ်လို့ရင်လည်းပဲဒီအရဟံပဲအားတဲ့ခါမှအိယာနှောင်းရင်လည်းပဲမိုးလင်းမိုးချုပ်မိုးလင်းတဲ့အခါမှာလည်းဖရားရှိမှ5မိနစ်10မိနစ်ရလို့ရှိရင်အဲ့ဒီ5မိနစ်10မိနစ်လောက်မျက်စိမိတ်ပြီးတော့အဲ့ဒီအရဟံဂုဏ်တော်ကိုပွားများတဲ့အရဟံဒီတစ်ခုပဲသူ့စိတ်ထဲမှာထည့်ထားတယ်အဲ့တော့ရှင်းမနေဘူးလားသူ့ရဲ့စိတ်ကရှင်းနေတယ်အဲ့လိုရှင်းနေတဲ့ကနောက်နှစ်ကတိရောက်လာတဲ့အခါမှာဆရာတော်ကြီးကမောင်စင်မင်းအရဟံဂုဏ်တော်ပွားပြလာပွားပြပါတယ်ဗျာအရဟံเจ้าထဲမှာမောင်စင်ရဲ့ပခုံးလေးဖတ်ပြီးတော့ပခုံးလေးလက်ပေါ်တင်ပြီးတော့ပခုံးလေးပေါ်လက်တင်ပြီးတော့ကြောင်းထဲလျှောက်သွားဟိုနေရာသွားဒီနေရာသွားနဲ့အဲ့ဒါမောင်စင်တတိမိလောက်တဲ့အခါမှာကြောကုန်ဗျံကနေဆိုပိတ်ရိုက်တယ်မောင်စင်ကနာတဲ့အခါကျတော့အမလေးပြအော်တယ်အဲ့ဒါနဲ့မောင်စင်ကနေပြီးတော့ဆရာတော်ကြီးကမောင်စင်ကိုထပ်ပြီးတော့မှားလိုက်တယ်တနေ့မောင်စင်မင်းအရဟံဂုဏ်တော်ကိုကြိုးစားပြီးတော့ပွားများထပ်မှားလိုက်တယ်ဒါနဲ့နောက်နေ့ကထိန်ထပ်ရောက်လာပြန်တယ်ဆရာတော်ဘုရားရအဲ့ဒီလိုပဲကြောကုန်ရိုက်တယ်ဘလို့အော်လဲမလေးပဲអော်တယ်အဲ့ဒါနဲ့နောက်နှစ်3နှစ်မြောက်နောက်တစ်ခေါက်ထက်ရောက်လာတယ်ဒီလိုပဲအဲ့ဒါနဲ့3နှစ်မြောက်ရောက်လာတော့လည်းပဲမောင်စင်မင်းအရဟံဂုဏ်တော်ပွားများဖြစ်လာပွားများဖြစ်ပါတယ်ဗျာအဲ့ဒါနဲ့ចောင်းနဲ့ထက်သွားចောင်းနဲ့လျှောက်သွားနေသူမိနေတဲ့အချိန်ရိုက်လက်တယ်အဲ့လို3နှစ်မြောက်ရိုက်လက်တယ်လည်းပဲမောင်စင်ကဘလို့អော်လဲအဲ့ဒါသူပါဇက်ကမလေးပြဆိုတဲ့နာတဲ့စိတ်မရှိတော့ဘူးဖရာရဲ့ဂုဏ်တော်ကိုကြည်ညိုနေတဲ့အရဟံဆိုပြီးတော့ပါဇက်ကထွက်သွားတာခရိုင်နှစ်ကတော့သူအရဟံဂုဏ်တော်ကိုပွားများတာနဲသေးတဲ့အတွက်ကြောင့်နာတဲ့တန်အမလေးပြမအော်ဘူးလားသုံးနှစ်တောင်သူ့ရဲ့စိတ်ထဲမှာရှင်းပြီးတော့အရဟံဂုဏ်တော်တမျိုးတည်းပဲထည့်ထားတဲ့အတွက်ကြောင့်သူ့ရဲ့စိတ်ကရှိတဲ့အတိုင်းလေးပဲအရဟံဆိုပြီးတော့ထွက်လာတယ်အဲ့ဒါနဲ့ဆရာတော်ကြီးကသူ့ကိုတီးချမှားတယ်မောင်စင်အဲ့ဒီအရဟံဂုဏ်တော်ကိုပုံပြီးတော့ကြိုးစားမင်းဒီနေ့အဆင်ပြေလာလိမ့်မယ်ကြိုးပို့ပြီးတော့ပွားများဆိုတော့အဲ့လိုနဲ့နေရင်လည်းအဲ့ဒီကနေပြီးတော့အဲ့ဒီချိန်မှာသူကဒီအိန္ဒိယကပိုင်တဲ့အိန္ဒိယလူမျိုးတွေပိုင်တဲ့ဆန်ဆက်မှာအလုလုတာအလုလုတဲ့အခါကျတော့အဲ့ဒီချိန်မှာဥစ္စေလိုမြန်မာပြည်ကနေပြီးတော့အဲ့ဒီတခြားတခြားသောနိုင်ငံတွေနိုင်ငံသားအစ်စ်မဟုတ်တဲ့လူတွေကိုပြန်ပြီးတော့ပို့တော့အဲ့ဒီဆန်ဆက်တတိကလည်းပဲသူလည်းပဲပြန်ပို့ခံရတာအဲ့ဒါမောင်စင်းကိုလူကြီးလုပ်ပြီးတော့အပ်ခဲ့တာအဲ့ဒါသူကသူ့နိုင်ငံပြန်ရောက်သွားတယ်နှစ်လလောက်နေတော့တန်ကျိုးစာရောက်လာတယ်မောင်စင်ရေးတဲ့မင်းအဲ့ဒီမြန်မာပြည်မှာရှိတဲ့မင်းငါပိုင်တဲ့ဆန်ဆက်တွေအလုံးမင်းကိုပေးပါတယ်ငါမင်းတို့မြန်မာပြည်ကိုပြန်မလာနိုင်တော့ဘူးတဲ့အဲ့တော့မောင်စင်ကဆန်ဆက်တွေပိုင်ပြီးတော့အရန်ကုန်တော့ပွားများတဲ့တို့ကြောင့်ဆန်ဆက်ပိုင်ပြီးတော့တထေးကြီးဖြစ်သွားတယ်ဘာဖြစ်သွားလဲအဲ့တော့မစိုးရင်ကျောင်းတိုက်မှာလည်းပဲကျောင်းနေလည်းပဲလှူပြီးတော့ကုသကောင်းမှုအများကြီးလုပ်တယ်အဲ့တော့မဆိုးရင်ကြောင်းတဲ့ကြီးရဲ့တမိုင်းမှာဒီအရဟံဂုဏ်တော်ကြောင့်အဆင်ပြေသွားတဲ့အရာရာအားလုံးကိုရသွားတဲ့ဖြစ်တဲ့အတွက်ကြောင့်သူ့ကိုနာမည်တက်ပြီးတော့ရှေ့ကခေါ်တဲ့အရဟံဥစဉ်တဲ့ဘယ်သူတဲ့လဲအရဟံဥစဉ်ဒါကြောင့်မလို့ကိုယ့်ရဲ့ဘဝမှာလိုချင်တာတွေရှိတယ်ဆိုရင်စိတ်တွေကရှုပ်နေတာဟိုကလည်းပဲလိုချင်ဒါလည်းပဲလိုချင်ဖယားသာချစ်ခိုးနေတာဖယားသာလှူနေတာကိုကကုသိုလ်ရဖို့အတွက်မဟုတ်ကိုယ်လိုချင်တာကြီးကိုအာရုံပြုထားတယ်ဆိုရင်ကုသိုလ်ရမှာလားလောဘဖြစ်မှာလားအဲ့တော့ပရိတော်စိတ်နာပဲဒါပေမဲ့အဲ့ဒီစိတ်တဲ့ပရိကဖ
ဖျားကုံအာယုံပြုတာမဟုတ်ဒီကားရဖို့အတွက်ကားကိုအာယုံပြုနေတယ်ဆိုရင်ကားရပါမလားလူချင်းတော့ကိုရသေးတာကကုသူကရသေးတာလားအကုသူကရသေးတာလားကုသူကရသေးတာပဲဒါပေမဲ့မျက်စိတော့မိတ်ထားတာပဲမျက်စိထဲမှာဖျားကုံမပေါ်ဘူးကားပေါ်နေတယ်ဆိုရင်ရပါမလားကားပေါ်ပြီးတော့ကားကိုလူချင်းနေတာကကုသူလားအကုသူလားအကုသူအဲ့ဒါဆိုရင်ကိုလူချင်းတာရပါမလားမရတော့ဒါကြောင့်မလို့စိတ်ကလေးကိုရှင်းနေအောင်ထားပြီးတော့ကိုလူချင်းတာတစ်ခုတည်းဖျားကုံကိုအာယုံပြုတ်ပြီးတော့နေမယ်ဆိုရင်ဘဝမှာကိုဖြစ်ချင်တာတွေမဖြစ်ရဘူးလားဖြစ်လာနိုင်တယ်ဒါကြောင့်မလို့အရံကုံတော်ဒါလေးတစ်ခုပြောတယ်ပေါ့ဖရာရဲ့ကုံတော်ဘဲကုံတော်ကိုပဲပွားများပွားများကုရဲ့စန္ဒတွေပြည်လာမှာပဲဒါပေမဲ့ကားလိုခြင်းလို့တော့မပွားများပါနဲ့ကုသိုလ်ရှာမှုတော့ပဲအာယုံပြုအဲ့ဒါဆိုရင်တော့ခေါင်းကျိုးချမ်းသာဖြာဖြာတွေရလာနိုင်မယ်ဒါကြောင့်မလို့ဖရာကုံတစ်ခုတည်းမှာပဲကုစိတ်ကလေးထားနေဆိုရင်လည်းပဲအရှုပ်ထဲမှာဘလို့နေတာလဲရှင်းအောင်နေတာအလုံးပြောအောင်အရှုပ်ထဲမှာရှင်းအောင်နေပါရှင်းအောင်နေပါအပူထဲမှာအပူထဲမှာအေးအောင်နေပါအေးအောင်နေပါအရှုပ်ထဲမှာအရှုပ်ထဲမှာရှင်းအောင်နေပါရှင်းအောင်နေပါစကားဘယ်နှလုံးရှိသွားပြီလဲနှစ်မျိုးရှိသွားပြီနောက်တစ်ခုနောက်ဆုံးတစ်ခုကအမောင်ထဲမှာလင်းအောင်နေပါပြောကြည့်အောင်အမောင်ထဲမှာပါတယ်လေအမောင်ထဲမှာလင်းအောင်နေပါတဲ့ကမ္ဘာလောကကြီးကိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအန္တိဘူတော်အယံလောကောဒီလောကကြီးကမှောင်နေတယ်လောကကြီးမှောင်နေတော့ဘာဖြစ်လဲခလုတ်တိုက်တာပေါ့မှောင်နေရင်ဘာဖြစ်လဲအဲ့ဒါအမောင်ထဲမှာဘယ်လိုနေရမလဲလင်းအောင်နေပါတဲ့အမောင်ထဲမှာလင်းအောင်နေပါအဲ့တော့မြတ်စွာဘုရားပြောတဲ့လောကကြီးအမှောင်ကျနေတယ်ဆိုတာကမိထွန်းတာပဲမှောင်မမလားအတိညာအမှောင်ကျတာကိုပြောတယ်ဘာအမှောင်ကျတာလဲအတိညာအမှောင်ကျနေတာတယောက်နဲ့တယောက်ဒါကလှုပ်တင်လားမလှုပ်တင်လားပြောတဲ့မပြောတဲ့အဲ့ဒါတွေကိုမသိတဲ့ပုဂ္ဂိုလ်အတွက်ဘာဖြစ်နေတာလဲအမှောင်ကျနေတာဘာအမှောင်လဲဆိုရင်အတိညာအမှောင်ကျတာဘာအမှောင်လဲအဲ့ဒီအမောင်နေပျောက်ဖို့အတွက်ဦးဇင်းတို့တော်ကောင်းတို့ဓမ္မစကြာပါဠိမှာရှိတယ်သက္ကုံဥဒ္ဒပါတိညာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိစာဥဒ္ဒပါတိနောက်ဆုံးကအာလောကဥဒ္ဒပါတိဘာပြောတာလဲအဲ့ဒါပြောတာပေါ့နော်အာလောကဥဒ္ဒပါတိအလေးရောင်ဆိုတဲ့ဒီဟာပြောတာပါဠိအောင်လဲဆိုတော့ပညာအလေးရောင်ပါဠိအောင်လဲပညာလေးရောင်အဲလောကသွေရောစကားရှိတယ်ပညာမရှိသူဤဝန်ထမ်းအလုံးပြောရအောင်ပညာမရှိသူဤဝန်ထမ်းပညာမရှိဘာဖြစ်မှာလဲသူဝန်ထမ်းဖြစ်မှာပဲပညာမရှိဘူးဤဝန်အဲ့တော့ပညာမရှိဘူးဆိုရင်ဦးဇင်းတို့မြန်မာပြည်မှာပညာမရှိတဲ့အတွက်ကြောင့်ဒီကနေ့မြန်မာပြည်မှာလူကြီးများကြီးပဲတနေ့တနေ့ဂျပန်သွားဖို့လုံကြတယ်ကိုရီးယားသွားကြတယ်အမေရိကသွားကြတယ်ကမ္ဘာနိုင်ငံမျိုး
နိုင်ငံပေါင်းစုံကိုမသွားကြဘူးလားဘာသွားလို့တာလဲဟွန်တန်းသွားလို့တာဘာလို့တာလဲဟွန်တန်းပဲဟိုမှာနေပြီးတော့ရှင်ဘုရင်အနေနဲ့ဆရာအနေနဲ့နေရတယ်လို့ဆိုတာမရှိသလောက်ကိုမရှားဘူးလားတော်တော်လေးရှားတယ်အားလုံးကဘယ်နိုင်ငံကိုပဲသွားသွားဂျပန်ကိုပဲသွားသွားကိုရီးယားပဲသွားသွားအမေရိကန်တို့ကနေဒါတို့ပဲသွားသွားဟိုမှာဖြစ်ရင်ဘာဖြစ်သွားတာလဲဟွန်တန်းဖြစ်သွားတာပဲအဲ့တော့ပညာမရှိဘာဖြစ်လဲသူဤဟွန်တန်းအဲ့တော့မြန်မာပြည်ကနေပြီးတော့ပညာမရှိတဲ့ကြောင့်သွားကြရတာအနီးနားကရှိုးရီးယားလည်းမသွားဘူးလားမလေးရှားလည်းမသွားဘူးလားစင်ကာပူဘာသွားလို့တာတော့ဟွန်တန်းသွားလို့ရတာအဲ့တော့ပညာမရှိတော့သူဤဟွန်တန်းဒါကလောကီပညာအတန်းပညာတွေကိုပြောတာအဲ့လိုပညာမရှိတဲ့တကြောင့်စီးပညာလိုချင်တယ်ဆိုရင်လည်းဟွန်တန်းသွားလို့လက်နက်ပညာလိုချင်လည်းပဲဟွန်တန်းသွားလို့ဘယ်ပညာပဲဖြစ်ဖြစ်ခုမှမရှိတဲ့တကြောင့်သွားပြီးတော့ရှာဖွေရဟွန်တန်းမလို့ရဘူးလားဟုတ်ပါဘူးဒါကြောင့်မလို့ဦးဇင်းတို့သူတော်ကောင်းတို့ကိုယ့်ရဲ့တူတွေသားတွေသမီးတွေဒါလေးတွေကိုချစ်တယ်ဆိုရင်ပညာရှိအောင်မသင်ပေးရဘူးလားပညာမရှိသူယွန်တန်အဲ့တော့ပညာရှိဖို့ရေးမကြည့်ဘူးလားရေးကြည့်တယ်အဲ့တော့ဒီကနေ့တော့ဦးဇင်းတို့သူတော်ကောင်းတို့မြန်မာပြည်သားတွေကတော့အားလုံးကပညာမရှိတဲ့အတွက်ကြောင့်တခြားတခြားသောနိုင်ငံတွေကိုလိုက်ပြီးတော့ဟွန်တန်းလုပ်နေရတာမများဘူးလားသို့တော့အဲ့ဒီနိုင်ငံတွေကနေပြီးတော့အမေရိကန်တို့ကနေဒါတို့တောင်ကိုရီးယားတို့တရုတ်တို့ဂျပန်တို့စတဲ့နိုင်ငံတွေကလည်းပဲဦးဇင်းတို့မြန်မာပြည်မှာပညာလာရှာကြတယ်။ဘာရှာတာလဲ?ပညာလာရှာ။သူနိုင်ငံမှာစီးပညာတွေဦးဇင်းတို့မြန်မာပြည်ထဲတော်တယ်လက်နက်ပညာအားလုံးပေါ့လေတော်တယ်။ဒါပေမဲ့လည်းပဲသူနိုင်ငံတွေမှာလောဘကိုပယ်တဲ့ပညာမရှိဘူး။ရှိရဲ့လား?ရှိပါဘူး။ဒေါသမဖြစ်အောင်နေတဲ့ပညာဆိုတာမရှိဘူး။အဲ့တော့ဦးဇင်းတို့မြန်မာပြည်မှာတခြားခြားသောနိုင်ငံသားတွေလာပြီးတော့တရားအထုတ်ကြတဲ့ပုဂ္ဂိုလ်တွေအများကြီးမရှိဘူးလားအေးဒါကြောင့်မလို့ယတနာထိုက်တဲ့ပညာတော့ဘယ်မှာပဲရှိလဲဆိုရင်မြန်မာပြည်မှာပဲရှိတယ်ဘယ်မှာပဲရှိလဲဘာဖြစ်လို့ယတနာထိုက်တာလဲဆိုတော့လောဘဖြစ်နေအဲ့ဒီလောဘကိုမဖြစ်အောင်လို့နေတတ်တယ်ဒေါသဖြစ်ပြီဆိုရင်လည်းပဲဒီဒေါသမဖြစ်အောင်ထိန်းထားတဲ့ပညာရှိတယ်အဲ့ဒီပညာကိုလိုချင်လို့ကဘာရဲ့ရက်ကမလာကြဘူးလားယတနာထိုက်တဲ့ပညာကိုလိုချင်လို့အဲ့တော့အဲ့ဒီပညာကိုလိုချင်တဲ့အတွက်ကြောင့်သူတို့ကတော့ဒီမှာလာပြီးတော့ဝန်တန်းလာလို့ကြတယ်သာသနာဝန်တန်းပေါ့ဗျာနော်ပါဝန်တန်းလေပညာမရှိသူဤဝန်တန်းသူတို့မှလည်းပဲလောဘကိုပယ်တဲ့ပညာဒေါသမဖြစ်အောင်နေတဲ့ပညာအဲ့လိုပညာမရှိတဲ့အတွက်ကြောင့်မြန်မာပြည်လာပြီးတော့မရှာရဘူးလားအဲ့တော့ဦးဇင်းတို့မြန်မာပြည်မှာတော့ရှေရနာထိုက်တဲ့ပညာဆိုတော့ဦးဇင်းတို့မြန်မာပြည်မှာပဲရှိတယ်အဲ့ဒီပညာတွေဥသိနုသူတော်ကောင်းတို့မှာမရှိဘူးလားလောဘမဖြစ်အောင်နေတဲ့ပညာမရှိဘူးလားလောဘမဖြစ်အောင်ဘယ်လိုနေမလဲဘယ်လိုနေကြမလဲလှူရင်လည်းပဲလောဘမနေဘူးလားနောက်တစ်ခါအာတုဘကမရန်ရှုဒါဆိုရင်လည်းပဲလောဘမနေဘူးလားနေသွားတယ်ဒါကြောင့်မလို့ဥသိနုသူတော်ကောင်းတို့မှာရှိတဲ့ပညာကအလုံးမတန်အဖိုးမတန်ဘူးလားတန်တယ်အဲ့တော့ဒီပညာတွေကိုအဝေးကြီးလည်းမပြောဘဲနဲ့မြတ်စွာဘုရားပြောခြင်းနဲ့ပညာအလင်းအောင်ဆိုတာလွယ်လွယ်လေးပဲမှတ်ခဲ့ပါလို့တဲ့မလို့တဲ့ဒါကိုခွဲခြားပြီးတော့သိရင်အဲ့ဒီပုဂ္ဂိုလ်ပညာရှိပဲပြောတဲ့မပြောတဲ့ခွဲခြားပြီးတော့ခွဲခြားသိတဲ့ပုဂ္ဂိုလ်ကပညာမဲ့လားပညာရှိလားပညာရှိအဲ့ဒီပညာလောက်လေးသိပါဒီကနေ့ရက်ကွာထဲမှာရှိတဲ့ဓမ္မယုံမှာရှိတဲ့ပေါင်းပြီးတော့ဓမ္မယုံမှာကုသိုလ်တွေဆွန့်လောင်းရမယ်ဆိုတာလို့တဲ့နဲ့လို့လားမလို့တဲ့နဲ့လို့လားသူပေါင်းပြီးတော့ဥပုတ်တရားတွေနာကြတယ်နောက်တခါစာရေးတံမဲတွေလှူကြတယ်ဒါကလှုပ်တဲ့နဲ့လှုပ်လားမလှုပ်တဲ့နဲ့လှုပ်လားလှုပ်တဲ့နဲ့အလုံးဒါတကူလှုပ်တဲ့နဲ့လှုပ်လို့တိတာပညာမဲ့လားပညာရှိလားပညာရှိပါအမောင်နှဲမှာလင်းအောင်နေတာဒီလူတွေကမှောင်လားလင်းလားလင်းတယ်မြတ်စွာဘုရားကအဓိကဒါပဲလှူကျင်တာကျန်တဲ့ဓမ္မတဘူဆိုတော့ခဏလေးနေအောင်နော်ဘာလဲတိတာလုံးတဲ့မလုံးတဲ့ပြောတဲ့မပြောတဲ့အဲ့ဒါလေးသိရင်အဲ့ဒီပုဂ္ဂိုလ်ကပါတယ်ပညာရှိပဲပညာဆိုတဲ့အလင်းရောင်ကိုမှရနေတာပဲအဲ့တော့ခုလိုတရားပွဲတွေလုပ်တယ်ဒီလုံးကလည်းပဲလုံးတဲ့နဲ့လုံးလားမလုံးတဲ့နဲ့လုံးလားလုံးတဲ့နဲ့လုံးအဲ့လောက်သိရင်မြတ်စွာဘုရားကရပြီပညာလင်းရောင်အဲ့ဒီပုဂ္ဂိုလ်တွေမှာပေါ်နေတာပဲကြောက်မလို့နောက်ဆုံးစကားတစ်ခုကပါတယ်လေ
အမောင်တဲမှာလင်းအောင်နေပါဘာအမောင်လဲအတိညာအမောင်နေကြနေတာအကြောင်းမလို့အဲ့ဒီအတိညာအမောင်မကြရအောင်လို့တရားတွေကြိုးစားပြီးတော့နာကြတယ်ကုသကောင်းမှုတွေပြုလုပ်ကြတယ်အဲ့ဒီပုဂ္ဂိုလ်တွေမလင်းကြဘူးလားလင်းကြတယ်နောက်ဆုံးတစ်ခုအားလုံးပြောအမောင်တဲမှာလင်းအောင်နေပါဒါဆိုစကားသုံးခုအားလုံးပြန်ပေါင်းရအောင်လို့ကိုယ့်ကိုယ်ကိုစောင့်ရှောက်ခြင်းနဲ့သူတစ်ပါးကိုလည်းပဲစောင့်ရှောက်ပြီးတော့စောင့်ရှောက်ခြင်းနဲ့ပုဂ္ဂိုလ်တွေစကားသုံးခုနားထောင်ရမယ်စကားသုံးခုကဘာတွေလဲနံပါတ်1အပူထဲမှာအေးအောင်နေပါအရှုပ်ထဲမှာရှင်းအောင်နေပါအမောင်ထဲမှာလင်းအောင်နေပါအဲ့ဒါဆိုကိုယ့်ကိုယ်ကိုစောင့်ရှောက်မိတာမဖြစ်ဘူးလားဖြစ်ပါတယ်ဒါဆိုပတ်ဝန်းကျင်ကိုလည်းပဲစောင့်ရှောက်မိတာမဖြစ်ဘူးလားဖြစ်ပါတယ်အေးဒါကြောင့်မလို့အပူထဲမှာအေးအောင်နေပြီးတော့စောင့်ရှောက်ပါအရှုပ်ထဲမှာရှင်းအောင်နေပြီးတော့စောင့်ရှောက်ပါအမောင်ထဲမှာလင်းအောင်နေပြီးတော့စောင့်ရှောက်ပါလို့ဆန္ဒပြုရင်းနဲ့အလုံးသောတ attva တွေမေတ္တာပို့ပြီးတော့ဥစဉ်တို့ဓမ္မသမေဏီကုန်းချောရအောင်တကဘာလုံးမှာမြာတ္တာချမ်းသာကိုစိတ်မြဲပါစေဥပယံမေကေစေဝေငြိမ်းအေးကြပါစေတကဘာလုံးမှာမြာတ္တာချမ်းသာကိုစိတ်မြဲပါစေဥပယံမေကေစေဝေငြိမ်းအေးကြပါစေပုံ31ဖြည့်ဖြည့်များစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံပေကင်းစင်ဝေငြိမ်းအေးကြပါစေပုံ31ဖြစ်ဖြစ်များစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံမေကိစေဝေငြိမ်းအေးကြပါစေသာဓုသာဓုသာဓုအခမ်းအနားစီစဉ်300ဆရာတော်ဘုရားအားဓမ္မပူဇော်အလှူတော်ငွေစက်ကက်လှူဒါန်းရန်ဖြစ်ပါတယ်ဘုရားယနေ့ညဓမ္မပူဇော်အလှူတော်ငွေမှာဘုရားတပည့်တော်တို့အမှုတန်းရက်ွက်ကြက်တီဆောင်အင်္ဂါဘက်စွမ်းလောင်းတမာယုံမှမတ္တီလူတန်းငွေမှာ 23,600 ကျက်ဖြစ်ပါတယ်ဘုရားခொနည်းတားသီးမီများဓမ္မမိတ်ဆွေများမှလူတန်းငွေမှာ 39,400 ကျက်တည်းဖြစ်ပါတယ်ဘုရားတို့ဖြစ်ပါသောကြောင့်ဆရာတော်ဘုရားအားဓမ္မပူဇာလူတန်းငွေမှာ 63,000 ကျက်တည်းဖြစ်ပါတယ်ဓမ္မဆရာတော်ဘုရားအားဓမ္မပူဇာလူငွေလူတန်းနိုင်ရန်အတွက်ဓမ္မယုံဥက္ခရာကြီးဥတီအေးမှလှူဒန်းပေးပြီးဓမ္မယုံနာယကကြီးဥတန်ဝင်းမှကပိယကာရကအဖြစ်လက်ခံဆောင်ရွက်ပေးပါရန်ယူတီလေးစားစွာဖြင့်ပန်ကြားအပ်ပါရခမညာတာဒုတာဒုတာဒုအစီအစဉ်လေးရရေစက်သုံးချအမြပေးဝေရန်အစီအစဉ်ဖြစ်ပါတယ်ဗျာဆရာတော်အရှင်သူမြတ်ဗျာဘုရားတပည့်တော်တို့တဝါတွင်လုံးလှူဒန်းထားသောစွမ်းအလှူဒါနကုသိုလ်နှင့်မကြမီမှလှူဒန်းမိစာရည်တံမဲ့ကုသိုလ်များအလုံးကိုရေစက်သုံးချအမြပေးဝေပါရန်ဘုရားတပည့်တော်ယူသည်လေးမျက်စွာဖြင့်ခြေစုံဥခိုက်လျှောက်ထားအပ်ပါတယ်ဗျာ
လူတန်းထားတာအလုံးတော့အလုံးတိပိသားဆိုတော့ဒါလေးကိုနိဗ္ဗာန်အာယုပြုလက်ဆိုကြရအောင်နော်ဣဒံမေပုညံဣဒံမေပုညံဗောဓိညာနတ္တဗောဓိညာနတ္တပစ္စယောဟောတုအရှင်ဖယားတပိတော်တို့သည်ဗုဒ္ဓမြတ်စွာသာသနာတော်မြတ်ကြီးအရှိခံ၍တည်တံ့ပါစေခြင်းအကျိုးငါ၎င်းတပိတော်တို့သည်ကောင်းကျိုးချမ်းသာအဖျားဖျားတို့နှင့်ပြည့်စုံပါစေခြင်းအကျိုးငါ၎င်းရှိမှန်း၍တပိတော်တို့၏36ကြိမ်မြောက်ဘဝတွင်ကာလအင်္ဂါနေ့အင်္ဂါပတ်သွန်လောင်းဓမ္မယုံ၏ဘဝတွင်ကာလပြုလုံအပ်သောလောင်းလူအပ်သောကုသိုလ်ကောင်းမှုအစုစုတို့၏အဖို့ဘာခကိုနိဗ္ဗာန်ရှိမှန်အာယုံပြု၍စွန့်သိမ့်အောင်ပွဲကျင်းပကြရာယခုအခါ၌ဖျားမှုရှိသောတန်ခါတော်အရှင်မြတ်တို့အားအာယုံစွမ်းစာရေးဓမ္မေဓမ္မပူဇာအစုစုတို့ကိုနိဗ္ဗာန်ရှိမှန်လူတန်းကြပါ၏တရဏဂုံ၃ပါးနှင့်တကဝ၈ပါးသီလစောင့်တည်ကြပါ၏အခါလျောစွာဟောကြားတော်မူသောစောင့်ရှောက်ပါတရားဒေသနာတော်ကိုရှုသေးစွာနာယူကြပါ၏ဤကောင်းမှုကြောင့်တပည့်တော်တို့သည်အသက်ရှိခြင်းအစင်းလာခြင်းခွန်အားကြီးခြင်းဉာဏ်ပညာကြီးခြင်းဘုံတကူအနုဘောကြီးခြင်းအစရှိသောကောင်းကျိုးချမ်းသာအဖျားဖျားတို့နှင့်ပြည့်စုံမိလျင်နိဗ္ဗာန်သို့လင်းမြန်စွာရောက်ရပါလို၏ယနေ့ယခုပြုပြုသမျှကုသိုလ်ကောင်းမှုအဖို့ဘာကကိုကျေးဇူးရှင်မိခင်ဖခင်ဆရာသခင်ဆွေမျိုးများအားအစထား၍ဓမ္မယုံအတွင်း၌အတူတကဝတရားနာနေကြသောပရိသတ်တို့အားအစထား၍ကိုယ်ဆောင်နဲ့အိမ်ဆောင်နဲ့ဓမ္မယုံဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့သာသနာဆောင်နဲ့ကမ္ဘာဆောင်နဲ့ငရဲသနင်းရမမင်းနင်း31ဘုံကျင်လေကုန်သောလုံးစုံများစွာတတဝါတို့အားအမြဘေးဝေပါ၏ကုသိုလ်ရှင်တပိတော်တို့နှင့်ထတ်တူညီမြအမြရာ၍ကိုစိတ်နှပြချမ်းမာချမ်းသာဝန္တာကြသည်ဖြစ်ကြပါစေတော်ဒီမှာဘုရားဆရာသမားသာသနာ့ရေးအာရုံကြံကြံများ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 
မြရှုတော်မူကြပါကုန်လောသာဓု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 ဘာလုံးကြကြသမျှအမြရှုတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကျမ်းမာချမ်းသာကောင်းကျိုးလိုရာဆန္ဒပြုဝါကြပါစေ။ဦးဇင်းဓမ္မဘုရားဘဲကနေပြီးတော့နှစ်သိန်းကိုဦးဇင်းတို့ရှိရှိတည်းရလုံးမဲ့လို့ဖြစ်တဲ့အတွက်ကြောင့်နောင်သုံးဖို့အတွက်သွန်ပရိသာပဲလှူဒန်းပါတယ်နော်အားလုံးသာဓုခေါ်ပါငါတော့ဘယ်လိုထုတ်လဲ